တော်တည်ရတယ်ပါပဲအဲ့ဒီပဲဒီနေ့မှကျွန်တော်တို့ပဲဒီတရာဘိုးတရာလေးဆိုပြီးဒီ Steel Brain ဆိုတဲ့ game ထဲမှာတို့ဒီဟွာပါနော်ဒီဘာလို့ငါ intro တာမဝင်ရနေဒီကောင်အောင်ဆွဲသွားငါ intro တာမဝင်ရနေအဲ့ဒီတော့ကျွန်တော်ဒီနေ့မှာတော့ကျွန်တော်ဒီ Steel Brain ဆိုတဲ့ game ထဲမှာ Rainbow E မှာရောက်နေတာဖြစ်ပါတယ်အဲ့တော့ဒီနေ့မှာတော့အဲ့ဒါတော့ဘာရမှာလဲဆိုတော့ကြည့်မှာဖြစ်ပါတယ်free flow Rainbow E free flow ကောင်းလို့ကောင်းပြီးတော့ကျွန်တော်ဒီကွာလေကိုဖန်のエリファントウィリソンရှိပါတယ်အဲ့ပဲအခုကျွန်တော် free ကိုကမဲလို့ခေါင်းနဲ့လို့လာပါအဲ့ဒါကဒါအခုကျွန်တော်ဝယ်စားကြည့်ရဝယ်လိုက်မှာကျွန်တော်အခုကျွန်တော်လိုရတာကကူပြောင်းဝင်ရုံရဲ့ဒီ Amrester ဆိုတဲ့ဟိုင်ပါနော်ကဲသူအောင်ဗျာဟဲ့ဦးဒီနူးရှိရေဘုံဘီတင်ကူကြီးညူရှိလို့လမ်းလမ်းမှာလမ်းမယ်ဒီအမအဲ့လောက်ထိတော့ကောင်းတဲ့ဟာတိတ်မရှိပါဘူးနော်ဒီအော်ကူချင်းနီအားလုံးစီနိုမဝဲဒီကိုဖက်ဆိုအလီဖက်တို့ထင်းနေတာမှာရဆော့ချုံတော့မှာရချစ်ဖူးမမြင်ပြတော့ရမြင်လိုက်တာကောဟိုကလေဒီကကောင်းတဲ့ဟာရှိရဟောဘာလုပ်ချင်လဲကိုနေဘာလုပ်ချင်လဲကိုနေမင်းဘာလုပ်ချင်လဲဘာရှာလဲဘာလို့လဲဘလို့ဘာရှာချင်လဲဘာစားချင်လဲဘာရှာချင်လဲဘာလုပ်ချင်လဲပြောလိုက်ကောငါကိုဖန်တော့အလီဖန်တော့ကိုနေရလားမသိဘူးယူရဲ့ကိုရအကွက်တီယူလို့ပါနေပြီးတော့ဒါကိုရတော့လာကွက်လေးတွေပါကွာနေလို့ပါမင်းတို့လည်းကွာငါတို့တော့အကွက်တီကွာနေလို့တော့လေဟာမင်းအမနေကြတယ်ငါမင်းပြန်သွားခုမှာဟာဒီကောနေပါတော့ကောင်းနေထွက်သွားဟာဘုံပါလူတော့မယူတော့ပါဘူးဘုံပါလူပဲဟာဟုတ်တယ်မတိကမကြခင်တော့မှာ free ကိုကမဲလို့နိုင်တော့ကောင်းပါတယ်မတိကမကြခင်တော့မှာတော့ငါတို့ရဲ့ကိုဖုန်းလီဖုန်းကိုနေရလားမသိဘူးကိုလူချင်းနေရလားလူချင်းလည်းမပေးနိုင်ဘူးနောက်ထပ်ပြန်စက19စက္ကန့်18စက္ကန့်ပဲကြာတော့မှာအဲ့တော့ငါစက္ကန့်တစ်သွားရှုလိုက်မယ်55စက္ကန့်တော့ကျန်တယ်ဆင်းပေးပါလေရဟုတ်ပါမှာစပင်းနဲ့ပုံမတီတို့မူကြီးလာပါလားမက်ဖရီကိုကမဲလို့ please ကလေးဘဖရီဒူဒီတော့ Rhino ဒီတော့ Rhino ဟိုကတော့လူမနီနီပီဇာနီနီနေတာအများကြီးဟာသူ့မှာလူမနီနီပီဇာနီနီဟာဘာလို့ဘဝယ်လာတယ်တော့မသိဘူးပြကျွန်တော်အမမတော့စလုံးခုရှိလားရှိမိုးကဒီနားမှာမင်းကငါစကနေပြီးဘာလို့ဟာနိုင်တော့ကောင်းပြုတ်ဒီလိုရပါငါလိုက်ကြနေတယ်ခွာလိုက်တော့မယ်ကွာအားတော့ကြည့်ပါအောင်လိုက်ကြသွားတယ်ဗျာဒီလူတင်ပါတယ်လို့တို့တင်လာတဲ့ကျွန်တော်နိုင်မကောင်းပဲဖြစ်နေတဲ့ဗီဒီယိုဒီမှာပဲအားရပါမယ်ဗီဒီယိုရန်တူသွားကြအောင်ပဲနောက်အဗီဒီယို2လည်းဘာလို့ပြန်နေပြမှာမယ်အဲ့တော့ရကိုပိုင်ပါတနမရတော့ပြေးပြပါလေကိုပိုင်ပါဟာ